အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတည်းအောင်လည်းမင်္ဂလာပါဒါမနေ့ကတုန်းကဒါ Indy Cruz ကနေ Manchester United အသင်းရဲ့နီးပြ Eric Ten Hag ရဲ့အနာဂတ်နဲ့ပတ်သက်လို့ London မှာသူတို့လာစဉ်ဒါသူတို့ဆွေးနွေးပွဲပုံစံမျိုးပေါ့လေ Discuss လုပ်တဲ့ပုံစံနဲ့သူတို့ Meeting လုပ်ခဲ့တယ်ဒါ Indy Cruz ရဲ့ Headquarter က London မှာရှိတဲ့အချိန်မှာစာစာတီးဘရီဖို့အပါဝင်ဒါအခုစာချီရက်ကလစ်နဲ့အင်နီယော့စ်ကတာဝန်ရှိသူတွေအားလုံးတက်တယ်ဒါတော့သူတို့လာစဉ်လာပတ်လဲအစည်းအဝေးပွဲဖြစ်တယ်အဓိကတော့ Manchester United အသင်းရဲ့ performance နဲ့နီးပြ Eric Ten Hag ရဲ့အနာဂတ်အတွက်ဘာဖြစ်မလဲဆိုပြီးတော့သတင်းတောက်တွေတော်တော်များများလေးသွားဆောင်ကြတယ်အခြေအနေဘယ်လိုရှိမလဲဆိုပြီးတော့ဒါတော်တော်များများကစုံစမ်းကြတယ်တကယ်တော့မနေ့ကတုန်းကဒီ Eric Ten Hag ရဲ့ performance နဲ့ပတ်သက်လို့သူတို့ဆွေးနွေးမယ်Man United အတွက်သူတို့ဘယ်လိုပုံစံလုပ်မလဲနောက်တစ်ခုကရောစာချင်းအဲ့မှာစာချင်း Redcliffe နဲ့ဒါဒီ share ပိုင်ရှင်ဖြစ်တဲ့စာချင်း Redcliffe ရော Man United ကိုဒါလက်ရှိချိန်ထိ share အများဆုံးပိုင်ဆိုင်ထားတဲ့ Glazer မိသားစုရဲ့အသားကြီးဖြစ်တဲ့ Joey Glazer တို့လည်းတက်ရောက်ခဲ့ပြီးတော့ဒါ club ရဲ့ financial ဘယ်လိုပုံစံနဲ့သွားမှာလဲဘယ်လိုလမ်းကြောင်းနဲ့သွားမလဲဆိုတဲ့အကြောင်းတွေအားလုံးကို Ineos headquarter မှာသူတို့ဒီ meeting လုပ်တာပေါ့လေအဲ့ meeting လုပ်တဲ့အချိန်မှာEric Ten Hag to a final decision ချလာပါလားပေးသက်တယ်တော်တော်များများသိချင်ကြတယ်ဒါပေမဲ့တကယ်ထွက်ပေါ်လာတဲ့ report အရဆိုရင်တော့ဘာဖြစ်လဲဆိုတော့ Manchester United အသင်းရဲ့နီးပြ Eric Ten Hag နဲ့ပတ်သက်တဲ့ final decision ထွက်ပေါ်လာခြင်းမရှိဘဲနဲ့ဒီတိုင်းပဲ club ရဲ့ performance ရဲ့ Eric Ten Hag ရဲ့အနာဂတ်နဲ့အားလုံးကိုပဲဆွေးနွေးသွားခဲ့ပြီးတော့ Eric Ten Hag ကိုထုတ်မယ်မထုတ်ဘူးကိုဘာမှဆွေးနွေးဒီမဆုံးဖြတ်ခဲ့ဘဲနဲ့ပြီးဆုံးသွားတယ်လို့ဖော်ပြလာတယ်ဆိုတော့အခု Sky Sport က report ရဲ့ဖော်ပြချက်အရသူတို့ monthly executive meeting မှာဒါတနေ့ကုန်နှီးပါလုပ်သွားပြီးတော့ Eric Ten Hag နဲ့ပတ်သက်လို့ဆွေးနွေးထားတာဖြစ်ပေမဲ့တီကြတီကြခိုင်မာဆုံးဖြတ်တဲ့ဆုံးဖြတ်ချက်တကူချမှတ်သွားခြင်းမရှိသေးဘူးဒါအကြီးကြီးအဖြစ် ESPN report မှာသုံးသပ်တဲ့အတိုင်းနောက်တစ်ခုက Telegraph မှာဖော်ပြတဲ့အတိုင်း Manchester United က Eric Ten Hag ကိုထုတ်ပယ်ဖို့ဆိုတာထက်ဒါသူ့ကိုနောက်ထပ်တလားတီပေါ့လေ International break ထိအခွင့်အရေးပေးသွားမယ်ပုံစံမျိုးသူတို့ဆက်ပြီးတော့သွားတဲ့ပုံစံမျိုးသုံးသပ်ထားတယ်ဒီအစည်းအဝေးအပြီးမှာ Manchester United အသင်းကဒါအခုလောလောဆယ်မှာ Ten Hag ကိုထုတ်တာထက်ဒါတခြားအပြောင်းလဲလုပ်တာက option တစ်ခုမဟုတ်ဘူးလို့သူတို့ယုံကြည်ကြတယ်ဆိုတော့ ESPN မှာဖော်ပြတဲ့ report ရဆိုရင်တော့ Eric Ten Hag ပေါ့ဒါဘုတ်ဖွဲ့နဲ့ driver တွေကယုံကြည်မှုအပြေအဝဆက်ထားပေးပြီးတော့ club ရဲ့အခြေအနေဒီကြားထဲမှာ Michael Carrick ကတကယ်လို့ Manchester United ကသာသူ့ကိုစိတ်ဝင်စားရင်သူပြန်လာခြင်းတယ်ဆိုတဲ့သတင်းတွေတခါတချို့ဘုတ်ဖွဲ့ဝင်တွေကတချို့တာဝန်ရှိသူအချို့ကလည်းဒါ Javi Hernandez က United ရဲ့ project ကိုကောင်းကောင်းဦးဆောင်နိုင်မဲ့သူလို့ suggest လုပ်ထားတာတွေရှိသလိုတစ်ဖက်ကလည်း Sporting Lisbon ရဲ့နီးပြ Ruben Amorim ကလည်း mention လုပ်ခံရတဲ့အထက်မှာပါတယ်ဒါပေမဲ့အဲ့ဒီနေရာမှာ United နီးပြဖြစ်လို့ပဲဆိုပြီးတော့အတန်တောင်းလျှောက်ထွက်နေတဲ့ Thomas Tuchel ကိုတော့ဒါ Sky ရဲ့ပေါ်ပြချက်ရဆိုရင် Man United ကတွေးဆဆွေးနွေးမှုမလုပ်တော့ဘူးဆိုတဲ့အကြောင်းသူတို့တွေးခဲ့တာတော့တကယ်တွေးတယ်ပြီးခဲ့တဲ့နှစ်ဒီနှစ်ရာသီဂျွန်လာပေါ့လေအဲ့တုန်းကဒီ United ကထန်ဟတ်ကိုစာချုပ်တဲ့မပေးခင်မှာဂျွန်လာမှာသူတို့တွေးခဲ့ပြီးတော့မှဒါအခုလက်ရှိမှာ2K ကိုအကြောင်းအကြောင်းကြောင့်ဆက်ပြီးဆွေးနွေးခြင်းမရှိဘူးချင်းကတ်ထားခြင်းမရှိဘူးလို့ဆိုတယ်ဒါအကြီးကြီးအပြင် Eric Ten Hag ကဒီတစ်ချိန်မှာ survive ဖြစ်သွားနိုင်တယ်လို့သုံးသပ်တယ်ဒါပေမဲ့တစ်ဖက်မှာလည်း Telegraph ကတော့ဖော်ပြကြရဆိုရင်တော့ Eric Ten Hag ရဲ့အနာဂတ်ကတေးကြမရေရာတဲ့အခြေအနေတွေရှိနေစေဖြစ်ပေမဲ့ Indy Cruz ကဒီ International break မှာတော့အပြောင်းလဲလုပ်မဲ့ decision ကိုခဏ hold ထားပြီးတော့နောက်ထပ်တစ်ချိန် performance ကိုသူတို့ပြန်ဆောက်မယ်ဆိုတဲ့သဘောတရားမျိုးပေါ့လေဆိုတော့အခု Manchester United ကအခုမကြမီကစားတော့မဲ့ဒါနောက်ထပ် feature ပေါ့လေဒီတလုံးကစားမဲ့ feature မှာတော့ Eric Ten Hag က survive ဖြစ်နေသူတို့ကဘာကိုယုံလဲဆိုတော့ဒီ October မှာကစားမဲ့ November International break ကစားမဲ့ feature ဟာ Eric Ten Hag အတွက် favor ဖြစ်နိုင်ပြီး United ကလက်ရှိရလက်တီကနေ tend it around ပြောင်းလဲသွားနိုင်မယ်လို့သူတို့ယုံကြည်နေတဲ့အတွက်ဆိုတော့ United က International break ပြန်လာပြီးတာနဲ့Brentford ကိုအိမ်ကွင်းကံမယ်ယူရိုပါလီရဲ့အဝေးကွင်းပြဖာနာဘတ်ချီနဲ့ဂျူစင်မိုညိုရဲ့အသင်းနဲ့တွားကံမယ်ပြီးရင်ဝက်ဆန်ကိုသူတို့အဝေးကွင်းကံမယ်ပြီးတာနဲ့ EFL ကမှာ Leicester City ကိုအိမ်ကွင်းပြီးရင် Premier League မှာ Chelsea ကိုအိမ်ကွင်းနောက် PAOK ကိုယူရိုပါလီမှာအိမ်ကွင်းနဲ့ Leicester City ကိုအိမ်ကွင်းဆိုတော့နောက်ထပ် International break က Leicester ကိုအိမ်ကွင်း Chelsea ကိုအိမ်ကွင်းဝက်ဆန်ကိုအဝေးကွင်းတစ်ဖက်က Brentford ကိုအိမ်ကွင်းဆိုတော့အဝေးကွင်းတစ်ပွဲPremier League အင်ကွင်း3ပွဲဆိုတော့အဲ့ Premier League 4ပွဲဟာတန်ဟအတွက်အပြောင်းလဲဖြစ်နိုင်ပေမဲ့သူတို့ဂျုံချီနာကဒီ4ပွဲကိုတန်ဟကောင်းဆုံးကြော်ဖြတ်ပြီးတော့ရလက်ကောင်းနေရလိမ့်မယ်လို့သူတို့မျှော်လင့်တဲ့အတွက်သူတို့ဘက်ကနီးပြအပြောင်းလဲလုပ်ဖို့ကိုဟ
meeting ma ma song piat twa ke bu lo lo so tha de tabo tia be so Manchester United bo phwe ga atija song piat tha de di decision ma shi be me let shi a chi ni ya do Erik ten Hag ga United ni pya a phi di November international break ti lo thru sat pi lo tha bu song piat de pounsan myo po ke de so pi lo Sky ga pho pya tha de da ga do aku let shi bo le final decision no ma cha bu da me thru sat tha me so de tabo tia myo ko da swin ni twa ke de so de pounsan phit ba de a lo jee tu ba de